မျိုးဈေးနှုန်းတွေပြောင်းလဲနေတဲ့ကြားကနေပြီးတော့ Galaxy ကနေပြီးတော့အသိဝင်ထားတဲ့အဲကူလာလေးရဆိုလို့ရှိရင်ဈေးနှုန်း3သိန်းကျော်နဲ့ပေါ့နော်လုံးဝ perfect ဖြစ်ပြီးတော့ quality ဘိုင်းမှာလည်းပိုပြီးကောင်းတဲ့အတွက်ဒီအတွက်နေပြီးတော့အခု video လေးရိုက်ပြီးတော့ iMod တင်ရခြင်းဖြစ်ပါတယ်လောအားလုံးမင်္ဂလာပါအာကာလက်ထောင်းလေးကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီရဲ့ဘိုင်းမှာဆိုလို့ရှိရင်သိကြတဲ့အတိုင်းပေါ့နော်ရာသီဥတုကပိုပြီးတော့ပူပြင်းလာတယ်အဲ့လိုပူပြင်းလာတဲ့ကြားတွေကနေပြီးတော့မီးရလည်းပေါ့နော်ခဏခဏပြတ်တယ်မီးရလည်းမမှန်ဘူးအဲ့လိုလူငယ်တွေနဲ့ရောလူကြီးတွေအနေနဲ့ရော ACDC fan ကိုအသုံးပြုမယ်ဆိုလို့ရှိရင်ရေရှည်ဆိုလို့ရှိရင်မကောင်းဘူးပေါ့နော်အဲကူလာဝယ်မယ်ဆိုလို့ရှိရင်လည်းအဲကူလာရဲ့ဈေးနှုန်းတွေကပြီးခဲ့တဲ့လနဲ့ဒီရဲ့အခုလက်ရှိရောက်နေတဲ့ကာလနဲ့ဆိုလို့ရှိရင်ဈေးနှုန်းတွေကလည်းအကုန်လုံးတခြားတွေဖြစ်သွားပြီအဲ့လိုမျိုးဈေးနှုန်းတွေပြောင်းလဲနေတဲ့ကြားကနေပြီးတော့ Galaxy ကနေပြီးတော့အသိဝင်ထားတဲ့အဲကူလာလေးရဆိုလို့ရှိရင်ဈေးနှုန်း3သိန်းကျော်နဲ့ပေါ့နော်လုံးဝ perfect ဖြစ်ပြီးတော့ quality ဘိုင်းမှာလည်းပိုပြီးကောင်းတဲ့အတွက်ဒီအတွက်နေပြီးတော့အခု video လေးရိုက်ပြီးတော့ iMod တင်ရခြင်းဖြစ်ပါတယ်အခုအမြင်တွေ့ရတဲ့အဲကူလာလေးရဆိုလို့ရှိရင် Galaxy ကနေပြီးတော့အသိဝင်ထားတဲ့အဲကူလာလေးဖြစ်ပြီးတော့သူ့ရဲ့ design ဘိုင်းမှာဆိုလို့ရှိရင် premium ဆန်ပြီးတိကျကျလက်ပြီးပုံပေါ်ပြအောင်ပြုလုပ်ပေးထားရဖြစ်ပါတယ်ပထမဆုံးအနေနဲ့ပေါ့နော်သူ့ရဲ့ display မှာဆိုလို့ရှိရင် touch screen LED display ကိုအသုံးပြုပေးထားရဖြစ်ပါတယ်နောက်တစ်ခုအားသာချက်ရဆိုလို့ရှိရင်ပေါ့နော်သူ့ရဲ့အဲကူလာရဲ့ fan ဆိုလို့ရှိရင်ရိုးရိုးအဲကူလာတွေမှာအသုံးပြုပေးထားတဲ့ delete fan ကိုပဲနဲ့ပေါ့နော်အဲဝန်းတွေမှာအသုံးပြုထားတဲ့ cylinder blade fan ကိုအသုံးပြုပေးထားတဲ့အတွက်ဒီအဲကူလာလေးရဆိုလို့ရှိရင်ပေါ့နော်ဒီတွေကျစ်လစ်ပေမဲ့လေထားအားပုံပုံပြီးတော့ကောင်းမွန်တယ်သူ့ရဲ့အတွဲမှာပါဝင်တဲ့ပစ္စည်းတွေဖြစ်တယ်ဆိုလို့ရှိရင်သူကတွဲဖို့ဖြစ်တဲ့အတွက်အေးသေးလို့ပေါ့နော်အပြင်မှာတွဲဖို့ပတိအိုးရှိရဆိုလို့ရှိရင်လည်းတွဲဖို့ပတိအိုးနဲ့တွဲလို့ရအောင်ဒီကျိုးတွေက quality ကောင်းတဲ့ကျိုးတွေကိုသေချာလေးထည့်ပြီးတော့ပြုလုပ်ပေးထားရပဲဖြစ်ပါတယ်။နောက်တစ်ခုကဆိုလို့ရှိရင်သူ့ရဲ့ remote ပါမယ်။ဆို user manual ပုတ်ပါမယ်ပေါ့နော်။အကင်ဖြစ်တဲ့ဘိန်းလုံးလေးတွေကဒီပေါ်မှာထည့်ပေးထားမယ်။ပြီးရင်ရေခဲကြောက်ကိုထပ်ဖို့ပါမယ်ပေါ့နော်။ဒါသူ့မှာပါဝင်တဲ့ပစ္စည်းလေးတွေနောက်တစ်ခုက AC နဲ့တွဲပြီးသုံးလို့ရအောင်ပေါ့နော်။ adapter ကျိုးလေးလည်းပါတယ်။ဒီမှာဆိုလို့ရှိရင်ဒါသူ့ရဲ့ adapter ကျိုးပေါ့နော်ဒီ adapter ကျိုးကဆိုလို့ရှိရင်တန်ဖိုးကြီးတဲ့ကွန်ပျူတာတွေ laptop တွေမှာထည့်သွင်းအသုံးပြုပေးထားတဲ့ adapter ကိုဒီအဲကူလာလေးမှာအသုံးပြုပေးထားရဖြစ်ပါတယ်အခုလို quality ကောင်းတဲ့ adapter ကိုအသုံးပြုပေးထားတာဖြစ်တဲ့အတွက်အသိဉာဏ်ဆိုလို့ရှိရင်လည်း0 to 100% အတွက်ဆိုလို့ရှိရင်2နာရီခွဲကနေပြီးတော့3နာရီလောက်ကြာမြင့်မှာဖြစ်ပါတယ်မိသားစုမများဘူးခန်းကျယ်ဆက်ပြီးပက်လက်လောက်ဆိုလို့ရှိရင်လည်းပေါ့နော် fan speed 2လောက်3လောက်နဲ့ဆိုလို့ရှိရင်လည်းအဆင်ပြေတယ်အဲ့ဒီ fan speed နဲ့အသုံးပြုမယ်ဆိုလို့ရှိရင်ပေါ့နော်6နာရီ9နာရီလောက်ကောင်းကောင်းအသုံးပြုနိုင်မှာပဲဖြစ်ပါတယ်ဒီ display ဘိုင်းမှာဆိုလို့ရှိရင်လည်းပေါ့နော်အဲ့ဒါလို့ဒီမှာစိတ်ကြိုက်ကိုရွေးချယ်ပြီးတဲ့အခါမျိုးမှာဆိုလို့ရှိရင် energy saving ဖြစ်အောင်ပေါ့နော်သူ့မှာပြပေးတဲ့ဒီ display မီးရဆိုလို့ရှိရင်10မိနစ်လောက်နေလို့ရှိရင် auto ပိတ်သွားမှာပဲဖြစ်ပါတယ်ပြီးရင် light တဲ့မီးလည်းပါမယ်ဖုန်းအားကုန်သွားတဲ့အခါမှာအားသွင်းလို့ရအောင်သူက USB ပေါက်လေးလည်းပါတယ်ပေါ့နော်အခုဒီအဲကူလာလေးရဲ့ထည့်ဝင်နိုင်တဲ့ရေလီတာဆိုလို့ရှိရင်လည်း15လီတာပဲဖြစ်ပါတယ်အေးတဲ့ပြပေးခဲ့တဲ့ Galaxy က ACDC အဲကူလာလေးရဆိုလို့ရှိရင်ဈေးနှုန်း3သိန်းကျော်နဲ့ပတ်စံမှာစိတ်ကြည်နှံမှုအများကြီးရစေမဲ့အဲကူလာလေးကိုအေးတဲ့ကိုယ်တိုင်ပြပေးခဲ့တာပဲဖြစ်ပါတယ်အချိန်မီအချိုးသားဆုံးစေအကောင်းဆုံးဝန်ဆောင်မှုနဲ့အာကာလက်ထွန်းနဲ့ပါရှင့်မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်